ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ချန်နယ်ပီကနေပြန်လည်လို့ကြိုဆိုလိုက်ပါရယ်။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့မယ်လိုဒီအနုပညာလောကထဲမှာနာမည်ရှင်းသောပြဿနာတွေကခေတ်ဆက်ဆက်ရှိခဲ့ပြီးတိုးတိုးတိတ်ပြီးသွားခဲ့တာတွေလည်းရှိသလိုမီဒီယာတွေအထိရောက်လာခဲ့တာတွေလည်းရှိပါရယ်။မင်းသမီးနှစ်ယောက်အပြားအဆိုင်တရုတ်ဆောင်ရတဲ့စကားတွေမှာနာမည်ရှင်းသောပြဿ
ရှင် ဖြစ် ကြရ ပါတယ် နာမည် ရှင် နောက် ကို အဓိက မထား ပေ တရုပ် ဆောင် ကောင်း မှု ကို ပင် ဦးတည် ထား တဲ့ မင်းသမီး က တော့ မဲလိုဒီ ဖြစ် ပါတယ် မဲလိုဒီ က မကြခင် ပြသ တော့ မေ အရက်ဆက် ဆုံး အနန်း ဆို တဲ့ ရုပ်ရှင် ဇာတ်ကား ကြီး ထဲ မှာ တရုပ် ဆောင် ထား ပါတယ် မဲလိုဒီ ဟာ ဇာတ်ဆောင် စု နဲ့ အကယ်ဒမီ ရ ထား ပြီး တာ ကြပြီး ဖြစ် တယ် လို့ အနုပညာ လောက ထဲ မှာ စီနီယာ မင်းသမီး တယောက် လည်း ဖြစ် ပါတယ် ဒါပေမဲ့ရုပ်ရှင်ကိုစာတန်းထိုးတဲ့အခါမှာတော့မဲလိုဒီကမင်းမြင့်မှုနဲ့နာမည်အနောက်ကဖြစ်သွားခဲ့ပါတယ်မင်းမြင့်မှုရဲ့နာမည်နောက်မှာသူ့နာမည်ရောက်သွားပေမဲ့လေမဲလိုဒီကတော့အစိတ်မဆိုးခဲ့ပါဘူးမဲလိုဒီကဇလန်းကိုဖက်ကြည့်ကလေးကဒီဇလန်းမှာအဓိကမင်းသမီးကမင်းမြင့်မှုဆိုတာကိုတီးသွားခဲ့တာကြောင့်သူ့နာမည်ကိုနောက်မှထားဖို့အတွက်ကြီးကြီးပြူပြူလက်ခံခဲ့တာဖြစ်ပါတယ် မင်းမြင့်မှုရဲ့နာမည်ကိုအရှိမထားခြင်းနဲ့လို့သူ့ကိုလာပြီးတော့တောင်းဆိုတာမျိုးမရှိခဲ့ပေမဲ့လေမဲလိုဒီကတော့ဇလန်းအပေါ်မှာတစ္ဆာရှိတဲ့အနေနဲ့သူ့ရဲ့နာမည်ကိုနောက်မှပဲထားလိုက်တာဖြစ်ပါတယ်မင်းသမီးအငယ်တွေကနာမည်ကိုရှင်းတော့နူးနေချိန်မှာတော့အောင်မြင်မှုတွေရနိုင်ပြီဖြစ်တယ်မဲလိုဒီကသဘောထားပြေးသွားပြီလူကြီးဆန်သူတယောက်ပါအသက်အရွယ်ကလည်းကြီးလာပြီဖြစ်တာကြောင့်တယောက်ဆောင်အသက်
Kajababu. Tuko Abina Breda Drigo, Amina Robula Subiro, Mila Kajabari. Dabi me melodiga, Neme Shina Nuyaragole, Samu in Sadalo, San Lama, Tuniane tu, Neme Sisi Yaragole, Nale du Tiao Piabari. Minamina Matanine, say ta by Shim Pitata, Melodigo, Tato Breda Driga, Gayuna Totone Pioni Tadalo, Tatogale, Tugo, the Bora Tito Pitata, Tu Breda Piarago, Conyu Nijabari. Tabi me, Melodia Tayuegaro, Aminia ma Theosan Yama Mahotata, Breda Driga, Malai Pabulo, Tinjabari. Melodiha, at the Lizzo, a Yueta, she did the low, a cooking midmirine, she and I lao, at the Aji, Miena, Kana Goga, La Balido, Piabari. Dabi me, Melodiga, at the Gila Rane Emia, a Nubina Loga Tema, at the Ajariga, Tandelari, the Bogoli, Nale Bida Piabari. Senior midmidia pipi melee, Mamma Nari, Tata du Mahobi, the Bora Piwa du Pitata, a coochemaro, do go chichu nijabari. Breda Gio. Melody, the Osanago, the Bojayela, Piazza Mori Mashimi, Dune Mego, Namabi, Gigi Pipu Tanade, Melody Abo, Breda Gia and Mingole, Piopia BK Bauno, Breda Dri Alo Adra, and Nubina the Dene Rigo, Piane Guyu Biro, Densa Bilai Bari, and Nubina the Dene Rigo, Bobo Babali Gigene Suino, Jamaru Tane Bigo, Lion Sasquani Nibi Cable, Mamine no.